တရုတ်နဲ့ပတ်သက်ပြီး MI5 နဲ့ FBI ရဲ့အကြီးအကဲတွေကသတိပေးလာပါတယ်။ဗြိတိန်နဲ့အမေရိကန်နိုင်ငံမှာထောင်လိုင်းဌာနဖြစ်တဲ့ MI5 နဲ့ FBI ရဲ့အကြီးအကဲတွေဟာဇူလိုင်6ရက်နေ့ပေါ်ထူးနေက MI5 ရုံးချုပ်မှာပထမဆုံးပူးတွဲတွေ့ဆုံမှုပြုလုပ်ခဲ့ပြီးဗြိတိန်နဲ့အမေရိကန်ပေါ်တက်ရောက်မှုကြီးထွားလာတဲ့တရုတ်ရဲ့ရေရှည်ချင်းချောက်မှုကိုသတိပေးခဲ့ပါတယ်။ MI5 ညွှန်ကြားမှုချုပ်ခမ်းမက်ခန်လန်ကကျွန်တော်တို့ဌာနဟာတရုတ်ရဲ့စိုးရိမ်ဖွယ်ရာလှုပ်ရှားမှုတွေကိုအရင်ကထက်မဆပုံမှုစ조사အထောက်ပြီးစုံစမ်းမှုတွေပြုလုပ်နေပါတယ်လို့ဆိုပါတယ် FBI ညွှန်ကြားမှု Christopher Ray ကလည်းတရုတ်ဆိုရဟာ British American ဥရောပနဲ့အခြားနေရာတွေမှာရှိတဲ့မဟာမိတ်တွေရဲ့စီးပွားရေးနဲ့အမျိုးသားလုံခြုံရေးအတွက်အန္တရာယ်ရှိတယ်လို့ဆိုပါတယ်တရုတ်ကကမ္ဘာနိုင်ငံရေးကိုဝန်ဆွခြင်းအပြင်ကမ္ဘာကြီးကိုပုံသွင်းဖို့조사နေတယ်လို့ဆိုပါတယ်ဥပမာပြောရရင်ခုနှစ်ယူရောက်မှာကျင်းပတဲ့ကွန်ကရစ်ရွေးကောက်ပွဲမှာပေကျင်းကဓာတ်ရိုက်ဝင်ရောက်ဆွတ်ဖက်ခဲ့တယ်လို့ဆိုပါတယ်အနောက်နိုင်ငံတွေရဲ့စီးပွားရေးလုပ်ငန်းတွေကိုပိုချင်းချောင်းနေတဲ့အရာကတော့မိပညာကိုခိုးယူနေမှုဖြစ်တယ်လို့တရုတ်အစိုးရကသတိပေးပါတယ်။အဲ့ဒီအစိုးရတရုတ်အစိုးရရဲ့ hacker program တွေဟာတခြားနိုင်ငံကြီးတွေအားလုံးပေါင်းထားတယ်။အဲ့ဒီထက်ကိုပဲပိုပြီးတော့ကြီးမားနေတယ်လို့ဆိုထားတယ်။ဒါပေမဲ့ဗြိတိန်မှာရှိတဲ့တရုတ်တန်ရုံပြောရေးဆိုခွင့်ရှိသူကတော့ American နဲ့ဗြိတိန်ထောင်လိုင်းရေးရာရှိတဲ့တရုတ်နိုင်ငံပေါ်ဆွဆွဲချက်ဟာလုံးဝအဓိပ္ပာယ်မရှိပါဘူး။သူတို့ပြုစုထားတဲ့ကိစ္စတွေဟာဒါဟာအရေးကိုလိုက်ဖန်နေတယ်လို့ဖြစ်တယ်လို့ပြောပါတယ်ခက်ကိုရှင်းရှင်းလင်းလင်းနားလည်ထားဖို့ခက်မမီတော့တဲ့စစ်အေးခက်စိတ်ထက်ကိုစွန့်လို့ဖို့နှစ်နိုင်ငံလုံးကိုတိုက်တွန်းပါတယ်လို့တရုတ်ကပြောပါတယ်တရုတ်ချင်းချောင်းမှုဆိုတဲ့ဝါဒဖြန့်မှုထိတ်တရင်ဆိုင်မှုတွေနဲ့ပြည်ပကဖန်တီးခြင်းတွေကိုရတန်းရရက်ပါလို့လည်းတရုတ်ကပြောပါတယ်